ပစ္စည်းရဲ့ဘေးနားမှာဆိုရင်ဒီပစ္စည်းက mouse ဆိုရင် mouse ရဲ့အရာလေးကိုနှိပ်လိုက်တာနဲ့အဲ့ဒီ mouse ဒီဘာပုံလဲပေါ့ပြီး monitor ကိုနှိပ်လိုက်တာနဲ့ monitor ရဲ့ပုံကဘာပုံလဲပေါ့အဲ့လိုမျိုးအနေနဲ့သုံးထားခြင်းနဲ့ဆိုရင်ပုံထည့်နေပြီပေါ့နော်အဲ့လိုမျိုးထည့်ဖို့အတွက်ဆိုရင်တော့ဘယ်လိုထည့်ရလဲဆိုတော့ home tab ထဲက review ကိုနှိပ်ရတယ် review tab ထဲမှာ new comments ရရာတစ်ခုရှိတယ် new comment နှိပ်လိုက်တဲ့အခါကျဒီနေရာမှာကိုယ့်ရဲ့ဒီမှာဆို Lenovo ဆိုတဲ့စာလုံးဖြတ်လိုက်မယ် box လေးပေါ်မှာဒီ box လေးပေါ်မှာညာလေးဘက်ပေါ်တင်မယ်ပေါ်နေပြီဆိုရင်ကလစ်တစ်ချက်နှိပ်မယ်အဲ့ဒီပုံမှာပဲ right click ဘာပြန်နှိပ်ရလဲဆိုတော့ format comments ဆိုတဲ့ຢာလေးကိုနှိပ်လိုက်ဒီလိုလေး box လေးကြာလာမယ်ကြာလာတဲ့ box ထဲမှာ font တို့ elements တို့ color align တို့ site တို့ရှိတယ်ပေါ့နော်အဲ့ဒီမှာဘာရွေးမလဲဆိုတော့ color align ကိုတစ်ချက်နှိပ်လိုက်မယ်အဲ့ဒါမှပြင်ဖို့အတွက်ဘယ်မှာသွားရလဲဆိုတော့ color ဘင်းနားမြောက်နှိပ်ပါပြီးတော့ဒီထဲကြာလာတဲ့ထဲမှာ more color ရဲ့ fair effect ရဲ့ဆိုတဲ့ຢာလေးထဲမှာ fair effect ဆိုတဲ့စာလုံးလေးရွေးမယ်ရွေးပြီးသွားပြီဆိုဒီထဲမှာပုံနေတဲ့ထက်မှာဖြစ်တဲ့ကြောင့် picture ရွေးလိုက်မယ် picture ရွေးပြီးတဲ့အနေထားမှာဒီမှာ select picture ဆိုတဲ့ຢာလေးတစ်ခုရှိတယ် select picture နှိပ်ပြီးသွားပြီဆို internet ကနေပုံလေးတွေလည်းဓာတ်ယူသုံးချင်တယ်ဆိုဒီကနေရိုက်ချက်ပြီးရှာလို့ရတယ်ဒါမှမဟုတ်ကိုယ့်ရဲ့ကွန်ပျူတာမှာဆိုရင်တော့တင်ထားတဲ့ပုံလေးတွေကိုထည့်ချင်တယ်ဆိုရင် browse ကိုနှိပ်လိုက်နှိပ်ပြီးသွားပြီဆိုဒီနေရာမှာကိုယ့်ရဲ့ဒီမှာဆိုကိုပစ္စည်းပေါ့နော်ကိုပစ္စည်းတွေရှိတဲ့နေရာလေးပေါ့တင်ထားတဲ့နေရာကိုတက်ပုံလေးပေါ့ကလစ်နှိပ်လိုက်မယ် mouse တော့ mouse ပြီးသွားပြီဆိုရင် insert ပြီးသွားပြီဆိုရင်တော့ okay နှိပ်လိုက်မယ်ပြီး okay ဒါဆိုရင်တစ်ခုရပါပြီနောက်တစ်ခုအတွက်ထပ်သုံးချင်ရဆိုရင်ဒီနေ့တိုင်းမယ်ကလစ်နှိပ်မယ် review တက်တဲ့က new comment ပြီးသွားပြီဆိုရင်တော့ဒါကိုဖြတ်လိုက်မယ်ပြီးသူရဲ့ဘောင်ပေါ်မှာညာလေးဖက်ပေါ်အောင်တင်မယ် right click နှိပ်မယ် format comment ကိုတစ်ချက်နှိပ်လိုက်မယ်ခုနကတော့တမ်းမယ် color line ပြီးရင် color ဘေးနားမြောက်နှိပ်မယ် fair effect ပြီးဒီထဲမှာ picture ပြီး select picture နှိပ်မယ်ပြီးဒီမှာခုနကတော့တမ်းမယ် monitor ဆိုရင် monitor ရုပ်ပုံပြီးသွားပြီဆို insert ပြီးသွားပြီဆို okay အဲဆိုရင်ဒီမှာဆိုရင်အခုဒီပစ္စည်းပေါ်မှာကလစ်နှိပ်လိုက်တာနဲ့အဲ့ဒီပစ္စည်းနဲ့သက်ဆိုင်တဲ့ຢာလေးတွေတစ်ခါတည်းပေါ်လာပြီးသားပါအားလုံးအဆင်ပြေကြပါစေ